မြမအေးရှာပြားလေးနဲ့အာစီယံအာဆီယံနိုင်ငံသားရေးဝန်ကြီးတွေဟာအာဆီယံစတိုင်လက်ချင်းချိတ်ကတန်တမန်အပြုံးနေစင်ရင်လို့56ကြိမ်မြောက်အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုအောင်မြင်စွာအဆုံးသတ်လိုက်တယ်။ဇူလိုင်လ17ရက်နေ့ကနေ23ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပခဲ့တဲ့အဲ့ဒီအစည်းအဝေးပြီးထုတ်ပြန်တဲ့ပူးတွဲကြေညာချက်ကမြန်မာနိုင်ငံမှာဆက်လက်ဖြစ်ပေါ်နေတဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးအသုံးပြုတိုက်ခိုက်မှုအရက်ပတ်အဆောက်အုံတွေကိုပိတ်မှတ်ထားတိုက်ခိုက်မှုတွေအပါအဝင်အကြမ်းဖက်မှုတွေကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့အကြမ်းဖက်နေတာတွေကိုချက်ချင်းရပ်တန့်မှုတောင်းဆိုလိုက်ပါတယ်။ဒါအပြင်ကုလသမဂ္ဂနဲ့အခြားပြင်ပနိုင်ငံတွေကိုလည်းမြန်မာအရေးအာဆီယံနဲ့အတူလက်တွဲအလုပ်လုပ်ဖို့နဲ့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခတွေတိုက်ခိုက်မှုတွေရှော့ချဖို့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားရဲ့ကြိုးပမ်းအားထုတ်မှုတွေကိုအာဆီယံနိုင်ငံတွေကချီးကျူးကြောင်းလဲကြေညာချက်ထဲမှာဖော်ပြထားပါတယ်။ပြီးတော့နှစ်နှစ်ကျော်ကြာခဲ့ပြီမဲ့တစုံတစတောင်အလုံးမဖြစ်သေးတဲ့အာဆီယံဘုံသဘောတူညီချက်5ရက်ကိုဆက်လက်ကင်ဆယ်သွားမယ်လို့လည်းမျက်နှာပြောင်ပြောင်နဲ့ဆက်ကြွေးကြော်ခဲ့ပါသေးတယ်။ဘာပဲဖြစ်ဖြစ်အကြမ်းဖက်တိုက်ခိုက်မှုတွေချက်ချင်းရပ်ဖို့နဲ့ပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချကြောင်းလေးတန်ခတ်ထန်ထန်နဲ့ထုတ်ပြန်လိုက်နိုင်တာကအာဆီယံရဲ့အောင်ပွဲလို့တောင်ပြောရမလို့ပါပဲ။ဒါပေမဲ့အဲ့ဒီလောက်ရှားပြားလေးနဲ့လေးတန်ပြင်းပြဖို့တော့အာဆီယံနိုင်ငံသားရဲ့ဝန်ကြီးတွေအခြေအတင်လက်သီးလက်မောင်းတန်းဆွေးနွေးခဲ့ကြရဟန်တူပါတယ်။အခုထောင်ထဲထည့်ထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုတော့အပြင်ခေါ်ထုတ်ပြီးတော့တက်ဖြတ်နေတဲ့မြန်မာစစ်အုပ်စုကအကြမ်းဖက်မှုချက်ချင်းရဲဆိုတဲ့အာဆီယံကြီးညာချက်ကိုပယ်ချကြောင်းဇူလိုင်လ14ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အာဆီယံဘုံသဘောတူညီချက်5ရက်ကိုနှစ်နှစ်ကျော်ကြာလုံးချေကအမိုက်ချင်းနဲ့ထက်နေ့စဉ်စတွေးနဲ့ထွေးနေတဲ့အကြမ်းဖက်စစ်အုပ်စုကအခုလိုပယ်ချတယ်ဆိုတာဘာမှမထူးဆန်းသလိုပါပဲ။ပြောရရင်အာဆီယံကရှာပြားလေးနဲ့ထုတ်တဲ့ကြီးညာချက်ကိုစစ်အုပ်စုကလည်းရှာပြားလေးနဲ့ပဲပယ်ချလိုက်ခြင်းပါပဲ။အာဆီယံထုတ်ပြန်ချက်ထဲမှာမြန်မာအရေးအာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားရဲ့အားထုတ်မှုတွေကိုအာဆီယံနိုင်ငံတွေကချီးကျူးထားတယ်လို့ဆိုပါတယ်။အင်ဒိုနီးရှားနိုင်ငံကမြန်မာအရေးနဲ့ပတ်သက်ပြီးအရင်အလှည့်ကျဥက္ကဋ္ဌနိုင်ငံဘရူနိုင်းနဲ့ကမ္ဘောဒီးယားထက်များစွာလုံလောက်စိုက်နေတာလည်းသိကြပါတယ်။အင်ဒိုနီးရှားနိုင်ငံကအလှည့်ကျဥက္ကဋ္ဌတာဝန်ယူပြီးနောက်ပိုင်းမှာမြန်မာအရေးဘက်အသီးသီးသက်ဆိုင်ရာအဖွဲ့ပေါင်းစုံနဲ့ဆွေးနွေးမှုအကြိမ်ကြီး110ထပ်မင်းနဲ့ပြုလုပ်ခဲ့ကြောင်းမကြသေးခင်ကအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်တနိုမာဆူဒီယပြောကြားခဲ့မှုပါတယ်။ဆွေးနွေးမှုအကြိမ်ကြီးကိုကြည့်လိုက်တာနဲ့တင်အင်ဒိုနီးရှားရဲ့အားထုတ်မှုဘလောက်ရှိလဲဆိုတာပေါ်လွင်နေပါတယ်။အတန်တိတ်ဒီပလိုမေစီလို့ဆိုပြီးအင်ဒိုနီးရှားရဲ့ခြေတန်းလုံလုံနဲ့တွေ့ဆုံနေမှုဟာအားရစရာကောင်းပေမဲ့အခုအာဆီယံအလှည့်ကျဥက္ကဋ္ဌတသန်း6လကျော်လာတဲ့အထိတစုံတစသောရလက်ကိုထုတ်မပြောနိုင်သေးတာလေရလက်၃ညကနေဆက်မလန်းနိုင်သေးတာကြောင့်လို့နားလေရပါမယ်။ပြီးတော့အင်ဒိုနီးရှားကစစ်အုပ်စုနဲ့လည်းထိတွေ့ဆက်ဆံနေပြီမဲ့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံရေးကိုအင်ဒိုနီးရှားတော်မသိလိုက်ပဲထိုင်းနိုင်ငံသားရဲ့ဝန်ကြီးနဲ့တွေ့ခွင့်ပြုတာဟာအာဆီယံကိုအဖက်မလို့ခြင်းကြောင့်မြန်မာစစ်ကောင်းဆောင်တွေရဲ့ဖော်ပြချက်ဖြစ်ပါတယ်။ဒါအပြင်အာဆီယံအဖွဲ့ဝင်ထိုင်းနိုင်ငံကမြန်မာအရေးအာဆီယံလမ်းကြောင်းနဲ့အင်ဒိုနီးရှားရဲ့အခမ်းအကဏ္ဍကိုမထီမဲ့မြင်ပြုခြင်းသို့မဟုတ်မြန်မာအရေးအာဆီယံနိုင်ငံများကြားခက်နက်တဲ့သဘောထားကွေးနေမှုကိုအတိအလင်းထုတ်ပြောလိုက်တဲ့သဘောလည်းဖြစ်ပါတယ်။ဂျပန်စစ်အုပ်စုကိုထိတွေ့ဆက်ဆံကအာဆီယံမူ5ရက်ပေါ်လက်ခံလာရေးကြောသက်ရင်သက်နဲ့ဖြောင်းပြခြင်းအောင်ဆောင်ပြီးဆွဲထုတ်မယ်ဆိုတဲ့ထိုင်းကမ္ဘောဒီးယားလိုင်းနဲ့မူ5ရက်ကိုစစ်အုပ်စုလက်ခံလာရေးဖိအားပေးမယ်ဆိုတဲ့အင်ဒိုမလေးရှားစင်ကာပူလိုင်းတို့ရဲ့နှက်ရှိုင်းသောအကွဲပြဲနဲ့ညီညွတ်ခြင်းအောင်ဆောင်နေကြတဲ့အာဆီယံကိုရှင်းရှင်းလင်းလင်းမြင်တွေ့လာရပါတယ်။ဂျပန်စစ်အုပ်စုဘက်ကနေပြက်ပြက်သားသားရက်တည်တဲ့ရုရှားနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးဆာဂီလာဗရော့စ်ကဇူလိုင်လ15ရက်ထိုင်းနိုင်ငံဖူခက်မြို့မှာထိုင်းနိုင်ငံသားရေးဝန်ကြီးနဲ့တီးသန့်တွေ့ဆုံစဉ်မြမအရေးဆွေးနွေးခဲ့တယ်လို့ထိုင်းနိုင်ငံသားရေးဌာနကထုတ်ပြန်ပါတယ်။ဗားရီဆွေးနွေးကြတယ်လဲဆိုတဲ့အသေးစိတ်ကိုထုတ်မပြောပေမဲ့ဒေါ်ဆန်းစုကြည်ဘာပြောခဲ့တယ်လဲဆိုတာနဲ့မြမစစ်ကောင်းဆောင်တွေကိုအသေးအံလူနာဆောင်တွေကနေဘယ်လိုကဲထုတ်နိုင်မလဲလို့အမြင်ချင်းဖလှယ်ကြဟန်တူပါတယ်။ဒါပေမဲ့ထိုင်းနိုင်ငံသားရေးဝန်ကြီးဟာမကြမီအချိန်တိုတိုလေးအတွင်းနိုင်ငံရေးနေဝင်တော့မှဖြစ်တယ်လို့ရုရှားဆိုတာလေယူကရိန်းကျူးကျော်စစ်မှာနိုင်ငံရေးတိုက်ခါကုန်းကောက်စရာမကြံအောင်ကြံ့ယုံနေမှာကစစ်ကိုလည်းနိုင်အောင်မတိုက်နိုင်တဲ့ဘဝနဲ့မီးပင်လေကိုအလျားလိုက်လက်ပစ်ကူးနေရတာဆိုတော့ကိုကိုကူကဲတင်ရေးတော့အလျင်မီပါမလားလို့တွေးပူနေရသူတွေပါဆိုတော့သူတို့နှစ်ဦးရဲ့ဆွေးနွေးမှုဆိုတာမြန်မာစစ်ကောင်းဆောင်တွေအတွက်ဘာမျှော်လင့်ချက်မှပေးနိုင်မယ်လို့မထင်ပါဘူးဂျာကာတာနိုင်ငံသားရေးဝန်ကြီးတွေရဲ့တွေ့ဆုံပွဲမှာမြန်မာရေးအာဆီယံထက်အတွင်းစည်းတနေရာရောက်ကလက်မထောင်နေတဲ့ထိုင်းနိုင်ငံသားရေးဝန်ကြီးဟာ
ရုတ်နိုင်ငံရဲ့အကြီးတန်းတန်တမန်ဝမ်ယီနဲ့လေအင်ဒိုနီးရှားမှာတီးတန့်တွေ့ဆုံကမြန်မာအရေးအမြင့်ချင်းဖလှယ်ခဲ့ကြောင်းရှင်းဟွာသတင်းကဖော်ပြပါတယ်။ထိုင်းနိုင်ငံရဲ့ဝန်ကြီးကသူ့ရဲ့နေပြည်တော်ခီးစဉ်ကြောင်းပြောပြခဲ့ပြီးမြန်မာအရေးကိုအပြေရှားရမှာတရုတ်နိုင်ငံအနေနဲ့အရေးပါတဲ့အခန်းကဏ္ဍကနေဆက်လက်ပါဝင်ဖို့ပြောကြားခဲ့ပါတယ်။မစ္စတာဝမ်ယီကလည်းတရုတ်နိုင်ငံဟာမြန်မာအရေးအာဆီယံရဲ့ကြိုးပမ်းမှုတွေကိုထောက်ခံနေကြောင်းနဲ့အားလုံးအတွက်လက်ခံနိုင်မယ့်လမ်းပြမြေပုံဖန်တီးရေးဆွဲနိုင်ဖို့ပြောကြားခဲ့တယ်လို့သိရပါတယ်။မြန်မာအရေးလမ်းပြမြေပုံကိုအာဆီယံဘုံသဘောတူညီချက်5ရက်လို့အားလုံးကလက်ခံထားတာဆိုတော့ဝမ်ဟီပြောတဲ့လမ်းပြမြေပုံဆိုတာမူ5ရက်ပေါ်ဆောင်ရေးကိုဘယ်လိုနည်းလမ်းနဲ့သွားမလဲလို့ပြောချင်ဟန်တူပါတယ်။တရုတ်နည်းကတော့ဆေးဥစုလည်းရွေးကောက်ပွဲလုပ်ဒေါ်ဆန်းစုကြည်နဲ့ NLD ပါတီလည်းရွေးကောက်ပွဲဝင်ဆေးဥစုရွေးကောက်ပွဲကိုလက်မခံတဲ့တော်လှန်ရေးအင်အားစုတွေကိုနိုင်ငံရေးဘလက်လစ်သွင်းလို့အကြမ်းဖျင်းနားလည်ရပါတယ်။ပြဿနာကအဲ့ဒီတရုတ်စေးမီးတို့ကိုဆေးဥစုကတော့ကတွင်းမတွေ့ဖြစ်နေတာပါ။မြန်မာပြည်သူတွေနဲ့ဒီမိုကရေစီအင်အားစုဘက်ကတော့တစ်ချက်ထက်တွေးစရာမလိုအောင်ပယ်ချပြီးသားဖြစ်ပါတယ်။လက်ရှိမှာတရုတ်အစိုးရကိုယ်တိုင်ကဆေးဥစုကိုစိတ်ပြတ်နေကြမှုတရုတ်ထုံးစံတိုင်းမိစားတမှုရေမှုတစ်ဖက်နဲ့ခြံစည်းရိုးပေါ်ဇုံရက်ကငူငူကြီးကြည့်နေပါတယ်။ဒါပေမဲ့တရုတ်ရဲ့နိုင်ငံရေးပေါ်လစီဟာအမေရိကန်နဲ့ပြောင်းပြန်အမေရိကန်ထောက်ခံတာကိုကန့်ကွက်မယ်ဆိုတဲ့အထိုင်ကနေအခြေခံချင်းနဲ့အစဉ်လာရတရုတ်အစိုးရမြန်မာဆေးဥစုတွေနဲ့ပေါင်းနိုင်တဲ့နိုင်ကတွင်းတွေးခဲ့ပုံအရစိတ်မချရပါဘူး။ဒီနှစ်အတွင်းမှာတော်လင်းအင်အားစုတွေကနိုင်မြင့်ဖြစ်ဆေးဥစုကိုနိုင်နိုင်နေနေအသာမစီးထားနိုင်မှုဆိုရင်လာမယ့်နှစ်အာဆီယံအလစ်ကျဥက္ကဋ္ဌနိုင်ငံပြောင်းချိန်မှာဆေးဥစုနဲ့ထိတွေ့ဆက်ဆံရေးတွေကိုတရုတ်ဘက်ကဖိအားပေးလာနိုင်ပါတယ်။ဆေးဥစုကိုသူကိုယ်တိုင်လည်းမထီမမိဖိအားပေးပြီးအာဆီယံကိုလည်းဖိအားပေးဖို့တောင်းဆိုလေးရှိတဲ့အမေရိကန်နိုင်ငံကတော့ဂျကာတာမှာအာဆီယံနိုင်ငံများရဲ့ဝန်ကြီးတွေနဲ့တွေ့ဆုံစဉ်ဖိအားပေးတိုက်တွန်းခဲ့ပါတယ်။အမေရိကန်နိုင်ငံများရဲ့ဝန်ကြီးဘလင်ကန်ကကျန်းဖတ်မှုတွေအဆုံးသက်ရေးနဲ့ဒီမိုကရေစီပြန်လည်ကျင့်သုံးရေးအတွက်ဆေးဥစုကိုဆက်လက်ဖိအားပေးဖို့လိုကြောင်းပြောကြားခဲ့သလိုသူ့ပြောဆိုချက်ကိုအာဆီယံခေါင်းဆောင်တွေကကြေကြေပြန့်ပြန့်ထောက်ခံခဲ့တယ်လို့လည်းပြောပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးဘလင်ကန်ကသူ့ပြောခဲ့တဲ့ဖိအားပေးရေးကိုအာဆီယံခေါင်းဆောင်တွေထောက်ခံခဲ့တယ်လို့ဆိုပေမဲ့တန်တမန်မိတ်မပြတ်ရှာပြားလေးနဲ့ထောက်ခံပြီးလက်တွေ့မလုပ်ဘူးဆိုတာဘလင်ကန်ကိုယ်တိုင်လည်းကောင်းကောင်းသိမယ်လို့ထင်ပါတယ်။ပြောရရင်မြန်မာအရေးဖိအားပေးလိုက်ဟာထိုင်းနဲ့ကမ္ဘောဒီးယားတို့လိုအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့ငြင်းပယ်မှုရဘာမှဖြစ်မလာနိုင်တယ်လို့စစ်ကောင်းဆောင်တွေကိုအာဆီယံစပွဲပေါ်ပြန်ခေါ်ရေးရလဲကြောက်ကြရဲ့အိမ်မက်မျှတာဖြစ်ပါတယ်။အာဆီယံနဲ့နိုင်ငံတကာအတိုင်းဝိုင်းတို့ရဲ့အလုံးမဖြစ်တဲ့မြန်မာအရေးအာဆီယံမူ5ရက်ရဲ့နှိပ်စက်မှုအောက်မှာတကယ်တကယ်အလုံးဖြစ်နေတာကတော့မြန်မာပြည်သူတွေပါပဲ။မြန်မာပြည်သူတွေနေ့စဉ်စေုပ်စုတတ်သမျှသိနေရပါတယ်။မြန်မာပြည်သူတွေနေ့စဉ်စစ်ဘေးရှောင်ပွားနဲ့ထွက်ပြေးနေရပါတယ်။မြန်မာပြည်သူတွေအငက်ငက်အပြက်ပြက်နဲ့ဘဝတွေအနာဂတ်မဲ့ပျောက်ဆုံးနေကြရပါတယ်။လူဦးဒေါ်လာရေးကိုထိရောက်တဲ့အကူအညီသာပေးခဲ့ရင်စစ်ကောင်းဆောင်ဆိုတဲ့စစ်ခွေးတွေစောစောစီစီပွဲပြီးသွားမယ်ဆိုတာသိရတဲ့နိုင်ငံတကာအတိုင်းဝိုင်းကရှာပြားလေးနဲ့သာကူညီနေကြပါတယ်။ဟုတ်ကဲ့ပါ။ထွန်းလင်းရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းရန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။အကြီးတော်ဘုံအောင်ကိုအောင်ရမည်။